ချနေ့ရန်ကုန်မြို့တော်သတင်းဆောင်ကနေတင်ဆက်ပေးမှာကတော့ရွှေကုံစေးကြီးတော်ကဆုံလာပြည့်ဗုဒ္ဓနေ့50ကျိန်မြောက်ကဆုံညောင်ရီသွန်းလောင်းပူဇော်ပွဲအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရဘွဲနဲ့ရွှေကုံစေးကြီးတော်ဘန္တာတော်ထိန်ကောပကအဖွဲ့တို့ကြီးမှုကျင်းပသောကဆုံလာပြည့်ဗုဒ္ဓနေ့ကဆုံညောင်ရီသွန်းလောင်းပူဇော်ပွဲအခမ်းအနားကိုရွှေကုံစေးကြီးတော်ရင်မြန်မာမေလ22ရက်နေ့နက်ပိုင်းကကျင်းပကြောင်းသိရပါတယ်။ဦးစွာနနက်9နာရီမိနစ်30ကရှင်မင်းတော်တောင်ပတ်ဧကန်တဆောင်းမှာရွှေကုံစေးကြီးတော်ဘန္တာတော်ထိန်ကောပကအဖွဲ့ဝင်များဗုဒ္ဓဝေယဝိသအသင်းအဖွဲ့များနှင့်ဝန်ထမ်းများကရွှေကုံစေးကြီးတော်မြတ်ကြီးအားဆုံးတည်ပန်းရည်ချမ်းစစ်မီအမွှေးနန္ဒာများဖြင့်အာယုံဆွမ်းတော်ကြီးကတ်လူပူဇော်ပြီးရွှေကုံစေးကြီးတော်ဘန္တာတော်ထိန်ကောပကအဖွဲ့ရဲ့ဩဝါဒစရိယဆရာတော်ကြီးများအားရှေဟောင်းဗုဒ္ဓရပွားတော်များတဆောင်းတွင်အာယုံဆွမ်းစကတ်လှူဒန်းကြပါသည်အဲ့ဒီနောက်နနက်9နာရီတွင်ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့နှင့်ရှီကုံစေးတော်ဘန္တာတော်ထိန်ကောကအဖွဲ့တို့ကြီးမှုကျင်းပတဲ့ကဆုံလာပြည့်ဗုဒ္ဓနေ့ကဆုံညောင်ရီသွန်းလောင်းပူဇော်ပွဲအခမ်းအနားကိုရှင်မင်းတော်အင်္ကာတောင်ရောင်တော်ဖွင့်တဆောင်မှာကျင်းပရာအခမ်းအနားသို့ဘန္တာတော်ထိန်ကောကအဖွဲ့ရဲ့ဩဝါဒစရိယဆရာတော်ကြီးများကြားဟောတော်မူကြပြီးရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ဝန်ကြီးချုပ်ဦးစိုးသိန်းနှင့်စနီးရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဘိုလ်ချုပ်ဇော်ဟိန်းနှင့်စနီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝင်ကြီးများနှင့်၎င်းတို့ရဲ့ဇနီးများဘန္တာတော်ထိန်ကောပကအဖွဲ့ဝင်များတိရိလင်္ကာနိုင်ငံကဏီမြို့ဗုဒ္ဓဆွေတော်တိုင်မှဧည့်သည်တော်များဗုဒ္ဓဝေယဝိသအသင်းအဖွဲ့များနှင့်ဝန်ထမ်းများတက်ရောက်ကြည်ညိုကြပါသည်။အခမ်းအနားတွင်ဩဝါဒစရိယဆရာတော်ကြီးများကပရိဘောဂစေတီဖြစ်တော်မူသောဘောဓိညောင်မင်းအားဗုဒ္ဓဘိတိကအနိက္ကစာတင်တော်မူကြပါသည်။အဲ့ဒီနောက်ရှေကုံစေတီတော်ဘန္တာတော်ထိန်ကောပကအဖွဲ့ရဲ့ဩဝါဒစရိယအကမဟာပန္နိတာအကမဟာကန္နဝါစကပန္နိတာအကမဟာတတမစောတိကတစဗတ္တနာသူစိတ်တာထမနဝင်ကသီလခံယူဆောက်တည်ကြပြီးအလေးချသဘာဝတိကောပကအဖွဲ့ဝင်ဦးလာမြင့်ကဘောဓိယုခဥတကပူဇာမင်္ဂလာစာတမ်းလွှာကိုဖတ်ကြားပါတယ်ဆက်လက်ပြီးဩဝါဒစရိယဆရာတော်ကြီးများအားလူပဲဝတ္ထုများစကတ်လှူဒန်းကြပြီးဘန္တာတော်ထိန်ကောပကအဖွဲ့ရဲ့ဩဝါဒစရိယပါဠိတက္ကသိုလ်ညောင်နှုံးကျောင်းတိုင်းပဌာနာနာယကဗတ္တနာနာရထာပြိဝင်တာလှရတနာဆရာတော်ထံမှလူတန်းမှုစုစုတို့အတွက်အနုမောဒနာတရားနာကြကရေဆက်သွန်ချအမျှပေးဝေကြပါသည်။အဲဒီနောက်ဩဝါဒစရိယဆရာတော်ကြီးများကအင်္ဂါတောင်ဗောဓိညောင်မင်းအားရေစင်သွန်လောင်းပူဇော်ကြပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုအစိုးရအဖွဲ့ဝင်ဝန်ကြီးများ၎င်းတို့ရဲ့ဇနီးများဘန္တာတော်ထိန်ကောပကအဖွဲ့ဝင်များကညောင်ရီသွန်လောင်းပူဇော်ကြပါသည်။ဆလပီညောင်ရီသွန်းလောင်းပူဇော်ခြင်းအစီအစဉ်များကိုကျင်းပကဧပြီလအပောင်းကဇယံတော်အစချီတဲ့ဆုတောင်းပထနာ6ဂါထာနဲ့တွန်းချတွန်းချအစချီတဲ့ဂါထာများကိုရှစ်ဖက်ပူဇော်ခြင်းများဆောင်ရွက်ကြတယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့အောင်မြင်ကပြပို့လာတာပါ။နောက်ဆုံးနေ့ဆက်မဲ့သတင်းကတော့ဘိုးထောင်စီတော်လုံတော်ပြေရွှေသင်္ကန်းတော်များကလူပူဇော်နိုင်ရေးအတွက်ပထမအကြိမ်အလှငွေများပေးရလှူဒါန်းပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။ဘိုးထောင်စီတဲ့ဆန်တော်စီတော်လုံတော်ပြေရွှေစင်ရွှေပြနဲ့မြပါရွှေတင်တဲ့တော်များကလူပူဇော်နိုင်ရေးအတွက်ပထမအကြိမ်အလှငွေများပေးရလှူဒါန်းပွဲကိုမေလ20ရက်နေ့မော်လယ်တနားရီကဘုထောင်ဆိုင်တဲ့အစံတော်စေတော်ရင်ပြင်ရှိနန်းအောင်ဖရာကြီးတဆောင်းမှကျင်းပတယ်လို့သိရပါတယ်။အခမ်းအနားသို့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ဝန်ကြီးချုပ်ဦးစိုးသိန်းအေယော်ဝတီအေတက်စကန်ဌာနချုပ်ဌာနချုပ်မှုပုံမှုချုပ်သိန်းထူးရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့လူကျွေးနှင့်နေဆဲရောင်းဝင်ကြီးပုံမှုကြီးဝင်တင်ရန်ကုန်မြို့ရဲစပင်းသားရဲကော်မတီဥက္ကဋ္ဌရန်ကုန်မြို့ရဲဝန်ဦးဘိုထိန်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့စီပွားရေးရာဝန်ကြီးဦးမျိုးမြင့်အောင်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့တရံစတိုင်းရေးရာဝန်ကြီးဦးစောဝင်းလူမှုရေးရာဝန်ကြီးဦးထေအောင်လက်မှတ်ဆက်သွယ်ရေးဝန်ကြီးဦးကျော်ကျော်စိုးအတွင်မှုဦးညီညီမင်းနဲ့ဌာနဆိုင်ရာအကြီးအကဲများဘန်တော်ထိန်ကောပကအဖွဲ့ဝင်များအလှူရှင်များတယောက်ကြဲလို့သိရပါတယ်အခမ်းအနားကိုနမောတတသုံးညရေးဆိုဖျားကြော်၍ဖွင့်လှစ်ပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှလုံတော်ပြေရွှေသင်္ကန်းကလူပူဇော်နိုင်ရေးအတွက်အလှူဒေါ်ငွေချက်7,500တတီအောင်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကပေးရလှူရမှာတယ်။ဆက်လက်ပြီးရွှေတန်လင်းကုမ္ပဏီမိသားစုမှအလှူဒေါ်ငွေချက်3,595တတီနဲ့အလှူရှင်များမှလှူရန်သောအလှူဒေါ်ငွေများအားရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်များနဲ့ဘန်နာရထင်ကိုပေါကအဖွဲ့ဝင်များကလက်ခံပြီးထူထည်မင်္ဂလာမှတ်တမ်းကွန်ပျူတာများအတီးတီးပေးရကြောင်းသိရပါတယ်။ဒီသတင်းကိုတော့အောင်မြင်ကပေးပို့ထားပဲဖြစ်ပါရဲ့ရှင်။